market data ဖြစ်ပါတယ်။ဒါကတော့မြန်မာနိုင်ငံတော်ဗဟိုဘဏ်ကနေပြီးတော့နောက်ဆုံးရရှိထားတဲ့ရင်းညွှန်းနိုင်ငံချောင်းငွေလဲလဲနှုန်းထားတွေဖြစ်ပါတယ်။ဒီမှာတော့ American Dollar ဒေါ်လာတော့မြန်မာငွေ1300နဲ့တကျက်ဖြစ်ပါတယ်။ Euro ငွေ1 Euro တော့မြန်မာငွေ1422.6 ကျက်ဖြစ်ပါတယ်။ Singapore Dollar ဒေါ်လာတော့924.39ကျက်ဖြစ်ပါတယ်။Starling Bond တပောင်းတော့1952.3ကျပ်ဖြစ်ပါတယ်။တရုတ်ရွှေငွေတရတော့201.36ကျပ်ဖြစ်ပါတယ်။ Malaysia Ringgit to Ringgit ကိုတော့302.39ကျပ်ဖြစ်ပါတယ်။ Thai Baht တစ်ပတ်ကိုတော့36.19ကျပ်ဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဒီမှာဆိုလဲဒေါ်လာဈေးတွေတက်လာတယ်နော်။ဟုတ်တယ်နော်။300နဲ့တကျပ်ထိတောင်ပြန်ပြတ်သွားပြီ။ဖြစ်သွားပြီ။ဟုတ်ကဲ့ပါ။ဆက်လက်ပြီးတော့လဲရွှေဈေးနှုန်းတွေကိုတင်ဆက်ပေးအောင်မှာဖြစ်ပါတယ်။ရွှေဈေးကတော့အဖွင့်ဈေးအနေနဲ့9,460,000ကျပ်ဖြစ်ပြီးအပိတ်ဈေးကတော့9,450,000ကျပ်ပဲဖြစ်ပါတယ်။ဆက်လက်ပြီးတော့လည်းဓာတ်ဆီဈေးနှုန်းတွေကိုတင်ဆက်မှာဖြစ်ပါတယ်။ဓာတ်ဆီကတော့တလီတာကို635ကျပ်၊ဒီဇယ်တလီတာကို690ကျပ်၊အောက်ထရေ92ရွန်တလီတာကို660ကျပ်နဲ့အောက်ထရေ95ရွန်တလီတာကိုတော့960ကျပ်ပဲဖြစ်ပါတယ်။